မင်္ဂလာပါရှင် MSL TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အခုလက်တလောဖြစ်ပျက်နေတဲ့ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးမြန်မာနိုင်ငံကျန်းမာရေးနဲ့အားကစားဝန်ကြီးဌာနမှ2ရက်3လ2020ရက်နေ့ည8နာရီကကြေညာချက်တစ်စောင်ထုတ်ပြန်လိုက်တယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာတူရိုနေ့စဉ်တင်ဆက်ပေးနေတဲ့ဆယ်လီရီနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe button နဲ့ Notification ခေါင်းလေးကိုနှိပ်ထားပေးပါအောင်ရှင်COVID-19 ရောဂါစောင့်ချက်ကြီးစုမှုနှင့်ပတ်သက်၍သတင်းထုတ်ပြန်ခြင်း2ရက်3လ2020ရက်နေ့ည8နာရီနံပါတ်1ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနသည်တရုတ်ပြည်သူသမ္မတနိုင်ငံနှင့်ကမ္ဘာနိုင်ငံ59နိုင်ငံတွင်ကူးစက်ပြန့်နှံ့လျက်ရှိသည့် COVID-19 ရောဂါဖြစ်ပွားမှုဖြစ်စဉ်နှင့်ပတ်သက်၍ရောဂါစောင့်ချက်ကြီးစုခြင်းလုပ်ငန်းများအားဆောင်ရွက်လျက်ရှိရာတွင်နိုင်ငံတကာကျန်းမာရေးဝန်ကြီးဌာနများနှင့်၎င်းကမ္ဘာ့ကျန်းမာရေးအဖွဲ့နှင့်၎င်းချိတ်ဆက်၍သတင်းပေးပို့ဖလှယ်ခြင်းများကိုအချိန်နှင့်တပြေးညီဆောင်ရွက်လျက်ရှိပါသည်။နံပါတ်၂ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနသည်ယခုအချိန်၌အပြည်ပြည်ဆိုင်ရာလေဆိပ်များမှမြန်မာနိုင်ငံသို့ဝင်ရောက်လာသည့်ခရီးသည်များမှတဆင့်ကူးစက်ရောဂါပြန့်ပွားနိုင်သည့်အခြေအနေများရှိသဖြင့်ရောဂါစောင့်ချက်ကြီးစုရေးလုပ်ငန်းများဆောင်ရွက်ခြင်းလေကြောင်းခရီးသည်များအားကျန်းမာရေးအခြေအနေဖော်ပြချက်ကတ်တွင်ကျန်းမာရေးအခြေအနေတဲခိုနေထိုင်မည့်လိပ်စာနှင့်ဖုန်းနံပါတ်တို့ကိုဖြည့်ဆွတ်စေပြီးမှသာပြည်ရင်းတို့ဝင်ရောက်ခွင့်ပြုခြင်းတို့ကိုတိကျစွာအထူးဂရုပြုဦးစားပေးဆောင်ရွက်လျက်ရှိပါသည်။နံပါတ်3ထို့သို့ဆောင်ရွက်လျက်ရှိရာတွင်ကာကြီးရန်ကုန်တိုင်းဒေသကြီးလှိုင်သာယာမြို့နယ်ရှိစက်ယုံတယုံတွင်အလုပ်လုပ်ကိုင်လျက်ရှိသောအသက်29နှစ်အရွယ်တရုတ်ပြည်သူသမ္မတနိုင်ငံသားအမျိုးသားတဦးသည်18ရက်2လ2020ရက်နေ့တွင်တရုတ်ပြည်သူသမ္မတနိုင်ငံတိုင်ပေရှိ၎င်း၏နေအိမ်သို့သွားရောက်ခဲ့ပြီး25ရက်2လ2020ရက်နေ့တွင်မြန်မာနိုင်ငံသို့ပြန်လည်ရောက်ရှိခဲ့ပါသည်အဆိုပါအမျိုးသားသည်28ရက်2လ2020ရက်နေ့မှစ၍ဖျားခြင်းလေကြောင်းနာခြင်းခြောက်ဆိုးခြင်းအသက်ရှူကျက်ခြင်းစသည့်လက္ခဏာများခံစားခဲ့ရသဖြင့်တရက်3လ2020ရက်နေ့နေ့လယ်ပိုင်းတွင်ပန်းလိုက်ဆေးရုံသို့သွားရောက်ပြသခဲ့ရာဝေဘာကီအထူးကုဆေးရုံသို့ညွှန်ပို့ခဲ့ပါသည်အဆိုပါလူနာအားစောင့်ကြည့်လူနာ PUI အဖြစ်သတ်မှတ်၍တိကျထားရှိကုသမှုပေးလျက်ရှိပြီးဓာတ်ခွဲနမူနာရယူစစ်ဆေးလျက်ရှိပါသည်။ခါခွေရန်ကုန်တိုင်းဒေသကြီးအလုံမြို့နယ်တွင်နေထိုင်သောအသက်38နှစ်အရွယ်နယူးဇီလန်နိုင်ငံသားအမျိုးသားတဦးသည်18ရက်2လ2020ရက်နေ့တွင်ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်မှထွက်ခွာခဲ့ပြီးဟောင်ကောင်လေဆိပ်အမေရိကန်နိုင်ငံဂျွန် F ကနေဒီလေဆိပ်နှင့်မီယာမီလေဆိပ်များမှတဆင့်ကင်းစတုန်းလေဆိပ်တို့ရောက်ရှိခဲ့ပြီး၎င်းသည်အမေရိကန်နိုင်ငံကင်းစတုန်းမြို့တွင်ရှစ်ရက်ခန့်နေထိုင်ခဲ့ပြီး28ရက်2လ2020ရက်နေ့တွင်ကင်းစတုန်းလေဆိပ်နှင့်ကာတာနိုင်ငံဒိုဟာလေဆိပ်တို့မှတဆင့်ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်တို့ပြန်လည်ရောက်ရှိလာခဲ့ပါသည်အဆိုပါမျိုးသားသည်29ရက်2လ2020ရက်နေ့မှစ၍ COVID-19 ရောဂါနှင့်ဆင်တူသောတန်တရားလက္ခဏာများခံစားခဲ့ရသဖြင့်2ရက်3လ2020ရက်နေ့နံနက်ပိုင်းတွင်ရန်ကုန်ပြည်သူစေယုံကြီးတို့တွားရောက်ပြသခဲ့ရာဝေဘာကီအထူးကုစေယုံတို့ညွှန်ပို့ခဲ့ပါသည်အဆိုပါလူနာအားစောင့်ကြည့်လူနာ PUI ဖြစ်သတ်မှတ်၍တိကျထားရှိကုသမှုပေးလျက်ရှိပြီးဓာတ်ခွဲနမူနာရယူစစ်ဆေးလျက်ရှိပါသည်ကငယ်တရုတ်ပြည်သူသမ္မတနိုင်ငံဟူနန်ပြည်နယ်တွင်၃နှစ်ခန့်ကြောင်းတက်ရောက်ခဲ့သည့်အသက်32နှစ်အရွယ်အမျိုးသားတဦးသည်18ရက်2လ2020ရက်နေ့တွင်တရုတ်ပြည်သူသမ္မတနိုင်ငံမှလေကြောင်းခရီးဖြင့်မလေးရှားနိုင်ငံတွင်တဆင့်ခံရနာ၍မြန်မာနိုင်ငံသို့ပြန်လည်ရောက်ရှိလာခဲ့ပါသည်၎င်းသည်တရက်3လ2020ရက်နေ့တွင် COVID-19 ရောဂါနှင့်ဆင်တူသောတန်တရားလက္ခဏာများခံစားခဲ့ရသဖြင့်ဒဂုံမျိုးတစ်အရှေ့ပိုင်းဆေးရုံသို့သွားရောက်ပြသခဲ့ရာ၎င်း၏ခီးသွားရာဇဝင်အရာ2ရက်3လ2020ရက်နေ့တွင်ဝေဘာကီအထူးကုဆေးရုံသို့ညွှန်ပို့ခဲ့ပါသည်အဆိုပါလူနာအားစောင့်ကြည့်လူနာ PUI အဖြစ်သတ်မှတ်၍တိကျထားရှိကုသမှုပေးလျက်ရှိပြီးတခွဲနမူနာရယူစစ်ဆေးလျက်ရှိပါသည်။ကဟာကြီးရခိုင်ပြည်နယ်ပုံနာကျွမြို့နယ်တွင်နေထိုင်သောအသက်29နှစ်အရွယ်အမျိုးသားတဦးသည်18ရက်2လ2020ရက်နေ့တွင်ထိုင်းနိုင်ငံမှမြန်မာနိုင်ငံသို့ပြန်လည်ရောက်ရှိလာပြီး21ရက်2လ2020ရက်နေ့မှစတင်၍ဖျားခြင်း၊ခြောက်ဆိုးခြင်း၊ရင်ဘတ်အောင့်ခြင်းစသည့်လက္ခဏာများစတင်ခံစားခဲ့ရပြီးစစ်တွေမျိုးရှိပြင်ပဆေးကန်တစ်ခုသို့ပြသခဲ့ရာ2ရက်3လ2020ရက်နေ့တွင်၎င်းစေကံမှစစ်တွေပြည်သူစေယုံကြီးတို့ညှို့ပို့ခဲ့ပါသည်အဆိုပါလူနာအားစောင့်ကြည့်လူနာ PUI အဖြစ်သတ်မှတ်၍တိကျထားရှိကုသမှုပေးလျက်ရှိပြီး
တခွဲနမူနာရယူစစ်ဆေးရန်စီစဉ်ဆောင်ရွက်လျက်ရှိပါသည်ငါတရက်3လ2020ရက်နေ့၌စင်ကာပူနိုင်ငံကျန်းမာရေးဝန်ကြီးဌာနမှမြန်မာနိုင်ငံကျန်းမာရေးနှင့်အားကစားဝန်ကြီးဌာနတို့စင်ကာပူနိုင်ငံတွင်လက်ရှိနေထိုင်နေသောမြန်မာနိုင်ငံသားအသက်25နှစ်အရွယ်အမျိုးသမီးသည်စင်ကာပူနိုင်ငံမှ COVID-19 ရောဂါဖြစ်ပွားသူတဦးနှင့်အနီးကပ်နေထိုင်ထိတွေ့ခဲ့သူဖြစ်သဖြင့်စင်ကာပူနိုင်ငံရှိနေအိမ်တွင်အသွားအလာကန့်သတ်၍ယောဂါဖြစ်ပွားမှုရှိမရှိစောင့်ကြည့်ကြည့်ရှုခဲ့စဉ်ယောဂါလက္ခဏာများပြသခဲ့ပြီးတရက်3လ2020ရက်နေ့တွင် COVID-19 ယောဂါပိုးရှိကြောင်းတက်ခွဲအတည်ပြုခဲ့ကြောင်းနှင့်အဆိုပါအမျိုးသမီးအားစင်ကာပူနိုင်ငံတွင်ကုသမှုပေးလျက်ရှိကြောင်းအတည်ပြုအကြောင်းကြားလာခဲ့ပါသည်ဒါအပြင်အဆိုပါအမျိုးသမီးနှင့်စင်ကာပူနိုင်ငံတွင်အနီးကပ်နေထိုင်ထိတွေ့ခဲ့သူဖြစ်သည့်မြန်မာနိုင်ငံသားအသက်26နှစ်အရွယ်အမျိုးသားတဦးသည်26ရက်2လ2020ရက်နေ့တွင်စင်ကာပူနိုင်ငံမှမြန်မာနိုင်ငံသို့ပြန်လည်ဝင်ရောက်ခဲ့ကြောင်းအကြောင်းကြားလာပါသည်ထို့သို့သတင်းရရှိသည့်နှင့်တပြိုင်နက်ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနမှဝန်ထမ်းများသည်လေကြောင်းလိုင်းလက်မှတ်များကိုစစ်ဆေးခြင်းနှင့်အဆိုပါအမျိုးသား၏ကျန်းမာရေးအခြေအနေဖော်ပြချက်ကတွင်ပြည့်စွက်ထားသောလိပ်စာနှင့်ဖုန်းနံပါတ်တို့မှတဆင့်လိုက်လံရှာဖွေခြင်းတို့ဆောင်ရွက်ခဲ့ရာအဆိုပါအမျိုးသားသည်မန္တလေးတိုင်းဒေသကြီးကြောက်ပတောင်းမြို့နယ်တွင်ရောက်ရှိနေကြောင်းတွေ့ရှိခဲ့ရပါသည်အဆိုပါအမျိုးသားတွင်ယခုလောလောဆယ်၌ယောဂလက္ခဏာတစ်စုံတရာမရှိတော့လေ။ကြောက်ပတောင်းမြို့နယ်ဆေးရုံတွင်အသွားအလာကန့်သတ်၍ယောဂဖြစ်ပွားမှုရှိမရှိစောင့်ကြည့်ကြည့်ရှုလျက်ရှိပြီး၎င်း၏ဇနီးအားလည်းဆေးရုံတွင်ထားရှိ၍စောင့်ကြည့်ကြည့်ရှုလျက်ရှိပါသည်။နံပါတ်၄၂ရက်၃လ2020ရက်နေ့ညနေ6နာရီအချိန်အထိလူနာ5ဦးအားသက်ဆိုင်ရာဆေးရုံများတွင်စောင့်ကြည့်ကြည့်ရှုကုသမှုပေးလျက်ရှိပြီး၎င်းတို့၏ကျန်းမာရေးအခြေအနေမှာကောင်းမွန်လျက်ရှိကြောင်းသိရပါသည်။နံပါတ်၅လေကြောင်းခရီးနှင့်ရေကြောင်းခရီးများမှပြည်ရင်းသို့ဝင်ရောက်လာသူများအနေဖြင့်ကျန်းမာရေးအခြေအနေဖော်ပြချက်ကတ်ကိုပြည်စုံတိကျစွာဖြည့်ဆွတ်ကြပါရန်တိုက်တွန်းနှိုးဆော်အပ်ပါသည်။ COVID-19 ယောဂါဖြစ်ပွားသူနှင့်အနီးကပ်နေထိုင်ထိတွေ့ခဲ့သူများသို့မဟုတ်ယောဂါကူးစက်ပြန့်ပွားမှုများများပြားရာဒေသမှပြည်ရင်းသို့လာရောက်ကြသူများအနေဖြင့်လက်ရှိတွင်ယောဂါပြိုးချိန်အတွင်းဖြစ်၍ယောဂလက္ခဏာများပြသခြင်းမရှိသေးတော့လေယောဂပြိုးချိန်ကာလတစ်ခုတွင်ယောဂဖြစ်ပွားနိုင်သည့်ဖြင့်ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနမှအသွားအလာကန့်သတ်၍ယောဂစောင့်ကြပ်ကြည့်ရှုခြင်းဆောင်ရွက်ခြင်းတွင်ပြည်သူများနှင့်ကာယကရှင်ကိုယ်တိုင်နှိစက်ရာကျန်းမာရေးဌာနသို့အကြောင်းကြားခြင်းဖြင့်ပူးပေါင်းပါဝင်ကြပါရန်တိုက်တွန်းနှိုးဆော်အပ်ပါသည်ထို့သို့အသွားအလာကန့်သတ်၍ယောဂစောင့်ကြပ်ကြည့်ရှုခြင်းဖြင့်ယောဂလက္ခဏာစတင်ဖြစ်ပွားသည်နှင့်ချက်ချင်းကုသမှုခံယူနိုင်မည်ဖြစ်သည့်ဖြင့်ယောဂပြင်းထန်မှုနဲ့အသက်သေဆုံးနိုင်ရည်ကိုလျှော့ချနိုင်မည်ဖြစ်ပြီးမိမိကိုယ်တိုင်အတွက်လည်းအကျိုးရှိကမိမိ၏မိသားစုမိတ်ဆွေနှင့်ပတ်ဝန်းကျင်သို့ယောဂကူးစက်ပြန်ပွားခြင်းမှလည်းကာကွယ်နိုင်မည်ဖြစ်ပါကြောင်းအသိပေးနှိုးဆော်အပ်ပါသည်ဒီဗီဒီယိုလေးကိုအချိန်ပေးပြီးကြည့်ရှုပေးကြတဲ့အတွက် I'm Sally ပရိသတ်ကြီးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်နောက်ထပ်လည်းအမှုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကိုတူတူ I'm Sally TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်Subscribe button နဲ့ notification ခေါင်းလေးကိုနှိပ်ထားဖို့မမေ့ပါနဲ့ဦးနော်